ကိုကြည့်ရှုနေတဲ့ပရိသတ်အားလုံးမင်္ဂလာပါရှင်။အခုတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့ DKS On-Chain Service Center ဖွင့်လှစ်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။ DKS ကကြီးမှုပြီး DKS On-Chain Service Center ကိုယနေ့ဇူလိုင်လ3ရက်နေ့နနက်8:00 နာရီကအမှတ်689ကာကြီးမြူရွှေဝါပန်းညံလန်းမြေတိုင်း3 9ရပ်ကွက်ရှိပြီးသားမြို့နယ်မှာပြုလုပ်ခဲ့ပါတယ်။အခုလိုပြုလုပ်ရတာကပြည်ပနိုင်ငံကအတွေ့အကြုံများနဲ့လက်ရှိမြန်မာနိုင်ငံမှာလိုအပ်နေတဲ့အရေးအသေးလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်စေဖို့မျိုးဆက်သစ်လူငယ်တွေကိုနည်းပညာဗဟုသုတများပြန်လည်မျှဝေနိုင်စေဖို့စတာတွေကိုရည်ရွယ်ပြီးဖွင့်လှစ်တာဖြစ်တယ်လို့ DKS မှာရရှိနိုင်တဲ့ဝန်ဆောင်မှုတွေကိုလည်း DKS က Managing Director တဦးဖြစ်တဲ့ဦးကိုကိုလေးကအခုလိုပြောပါတယ်။ဦးတို့ရဲ့ရရှိခဲ့တဲ့တန်ဖိုးရှိတဲ့ experience တွေဒီပါ experience တွေနောက်ပြီးတော့ quality service ဆိုတဲ့လက်ရှိကိုယ်နိုင်ငံမှာလိုအပ်နေတဲ့လိုအပ်ချက်တွေပြီးတော့ next generation ကို contribute လုပ်ဖို့အတွက် technology တွေကိုပေးခြင်းတဲ့သဘောနဲ့ဒီ workshop လေးကိုဖွင့်လိုက်တာ။ဒီမှာပေးနိုင်တဲ့ဝန်ဆောင်မှုကတော့ပြောရရင်အခြား workshop တွေနဲ့မတူတဲ့ဝန်ဆောင်မှုမျိုးကိုပေးဖို့ရည်ရွယ်ထားတယ်။ဒါဘာတွေလဲလို့ဆိုတော့နိုင်ငံခြားမှာအင်ဂျင်မိကာတွေရဲ့ standard အတိုင်းမှီအောင်လုပ်ပေးနိုင်တဲ့ quality service ကိုဒီကပေးမှာအခု workshop ရဲ့အခင်းချင်းကိုကလည်းပြည်ပ workshop တွေနဲ့စံချိန်မှီအောင်လုပ်ပေးထားတာအဲ့တော့ဒီ workshop ဖွင့်ပြီးမနေ့ကစပြီးတော့ပထမတစ်လမှာလက်ခ free နဲ့ဖိတာဘူး free ဒုတိယလမှာလက်ခ free ဒီဝန်ဆောင်မှုကိုထပ်ပေးထားမှာဈေးကွက်ထဲမှာအင်ဂျင်ဝိုင်အမျိုးအစားပေါင်းများစွာမကရွေးချယ်ရခက်လောက်အောင်ပေါ်နေတာကြောင့်မြန်မာနိုင်ငံမှာဘလို့အင်ဂျင်ဝိုင်အမျိုးအစားတွေကိုရွေးချယ်သုံးသင့်ပါသလဲကားအင်ဂျင်အမျိုးအစားချင်းတူထုတ်လုပ်တဲ့ခုနှစ်ချင်းတွေတူနေပါရဲ့နဲ့တချို့အင်ဂျင်တွေနှစ်တူတူနဲ့ပြရတဲ့အထူးအကြောင်းပြချက်တွေကဘာတွေပါလဲအဲ့လိုတွေမဖြစ်ရအောင် DKS မှာလာရောက်တိုင်ပင်ဆွေးနွေးနိုင်ကြောင်းကိုလည်း DKS ရဲ့ Managing Director တဦးဖြစ်တဲ့ဦးကိုကိုလေးကအခုလိုပြောပါတယ်ကျွန်တော်ဖိတ်ထားတဲ့လက်ကမ်းကြော်ညာမှာရေးထားပါတယ်ကားပိုင်ရှင်တွေအုံနာတွေအနေနဲ့ကားမှာဖြစ်ပေါ်နေတဲ့အင်ဂျင်ဝိုင်ပြဿနာနဲ့ပတ်သက်လို့လာရောက်ပြီးဆွေးနွေးဖို့အတွက်လမ်းဖွင့်ပေးထားတယ်ဆွေးနွေးခွင့်ရပါတယ်ကျွန်တော်အင်ဂျင်ဝိုင်ကိုသုံးမှမဟုတ်ဘူးဘယ်အင်ဂျင်ဝိုင်ကိုပဲသုံးအင်ဂျင်တစ်လုံးမှာလိုအပ်တဲ့အမှန်ကန်ဆုံးအင်ဂျင်ဝိုင်ရွေးချယ်မှုကိုကျွန်တော်တို့ဘက်ကကိုယ့်ရဲ့ experience တွေကိုယ့်ရဲ့ပညာတွေပေါ်မူတည်ပြီးအကောင်းဆုံးဖြစ်အောင်ရွေးချယ်ပေးပါလိမ့်ဒီလိပ်စာကတော့အမှတ်609ကကြီးမြူရွှေဝါပန်းချံမြေတိုင်း3 9ရပ်ကွက်ရွှေပြည်သာမြို့ contact number ကတော့39 4500 5822 6နဲ့39 99539 4500 5822 6